အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့စာပါနဲ့ဒီပိတ်ရှင်ကန်ပတံလိုမျိုးဆွဲပေးထားပါမယ်เนาะသစာပါနဲ့ပိတ်နှစ်ထပ်ပတံပေါ့စာနှစ်ထပ်ပတံအဲ့တော့သူကဒီပတံဆွဲမယ်ဆိုရင်ပထမဆုံးနှစ်ချပ်ပတံလေးစာပြီးတော့ဆွဲပေးပါမယ်အဆွဲမယ်ဆိုရင်ဂုံးမခါကိုစာဆွဲပေးထားမယ်ဂုံးမခါကို16လမအစာတင်ပေးမယ်ပခုံးမြင့်ကို9လမထားပေးမယ်ပခုံးရဲ့အောက်ကို3.6လက်မမတီအပေါ်3လမအောက်ကို140အထဲကို2.4ပြီးသူ့ရဲ့3လမနဲ့ဆက်မယ်60ဝန်းနာနဲ့ဆက်ပေးမယ်ခုံးမခါကိုတဝက်ဝက်မယ်သူ့တဝက်ကနေပြီးတော့မှရင်ကိုအဆက်ချမယ်မြင်မတတဲထောင်ပေးမယ်ပခုံး60ကနေပြီးတော့မှဂျိုင်းမြင်ဆဲပေးမယ်ဂျိုင်းကို3ပုံအညီများပုံပေးမယ်အောက်ဆုံးမကနေပြီးတော့ရင်မြင်ဆဲမယ်ဒုတိယမကနေနောက်ရင်ကျဲမြင်ဆဲမယ်ပခုံး60ကနေမြန်မာတတဲထောင်းမေနောက်ရည်ကျဲကို9လမရှင်ကို10လမဂျိုင်းကို10လမပြီးနောက်ရည်ကျဲနဲ့ရင်မြင်းနဲ့ကိုပေကွေးနဲ့ဆက်ပေးမေခါးနေရာကနေပြီးတော့မှခါးဖြေ9လမအစာသွင်းပေးမေရှင်နဲ့ခါးနဲ့ကိုဆက်ပေးထားမေရှင်ကွာကိုရင်မြင်းမှာမှတ်မေအောက်ကိုတလမဆင်းမေသူတလမဆင်းတဲ့နေရာနေမြင်းဖြောင်းဆွဲမေခါးနေရာကနေဘယ်လေးစိညာလေးစိဒါဆိုဒီထီကပုံမှန်နောက်ချင်ရသွားမေပုံမှန်နောက်ချင်ရပြီဆိုရင်တို့ဟာစာပါနဲ့ပိတ်နဲ့ဆက်မှာဖြစ်တဲ့အတွက်သူ့ရဲ့နောက်ရင်ကျဲနဲ့ရင်မြင်းတဲ့ကိုဘာလို့မလဲဆိုတော့ပိတ်ကွေးနဲ့ဆက်ချလိုက်မယ်အဲ့တော့ဒီဟာဒီအပေါ်က B1 ဒါက B2 B1 ကိုညှက်တဲ့ခါကျရင်စာပဲညှက်မယ် B2 ကိုညှက်တဲ့ခါကျရင်ပိတ်ရောစာရောနှစ်ခုညှက်မယ်နှစ်ထပ်ဖြစ်သွားမယ်အဲ့တော့ဒီနောက်ချမ်းကိုညှက်ချမယ်ပြီးနောက်ချမ်းနဲ့ပုံစံဒီသဘုံကိုဆွဲထားမယ်နောက်ချမ်းကဒီလိုနှစ်ပိုင်းထွက်သွားမယ် B1 B2 အဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူဆွဲတဲ့ပုံမှာရှေ့ချမ်းလေးပြောင်းပေးထားမယ်ရှေ့ချမ်းပြောင်းတဲ့ခါကျရင်ပခုံးကနေပြီးတော့မှ၄စိတ်ဆင်းပေးထားမယ်ရှေ့ရင်ကျဲကို၄စိတ်ပြောင်းဝင်ပေးပါမယ်ပြီးရင်ရှေ့ချမ်းချိုင်းလေးကိုဝတ်ပေးထားမယ်ဝတ်ပြီးပြီဆိုရင်ရင်ကွာမှတ်မယ်ရှင်ထိတ်ချမယ်ရှင်ထိတ်ကနေမှမြင်ဖြောင်းဆွဲမယ်ခါးနေရာကနေဘယ်၄စိတ်ညာ၄စိတ်သွားပေးထားမယ်အဲ့ဒါပြီးပြီဆိုရင်တို့ကသူ့ရဲ့ရှင်းရင်ကျဲနဲ့ရင်မြင်းရဲ့တဝက်ပြီးသူ့ရဲ့ရှင်းရင်ကျဲကနေမှအပေါ်ကိုတလမတက်ပေးမယ်အဲ့တော့တလမတက်တာနဲ့ဒီတဝက်နဲ့ကိုပေကွေးနဲ့လာဆက်ပေးမယ်လက်ပင်ပေါက်ဒီငါးလမဆောင်ပေးထားမယ်ပြီးပေကွေးနဲ့ဝတ်ပေးထားမယ်ဒါဆိုရင်အပိုင်း1ပြီးလို့ရှင်ဒါကအပိုင်း2ဒီဘက်ကအပိုင်း3ဘာကြောင့်လဲဆိုရင်ရေကူးတောင်းနဲ့ညှက်ချမှမို့လို့ဟုတ်ပြီနော်အဲ့တော့အပိုင်း1ကစာသုံးမယ်အပိုင်း2ကပိတ်လဲသုံးပေးမယ်စာလဲသုံးပေးမယ်အပိုင်း3ကလည်းပိတ်လဲသုံးပေးမယ်စာလဲသုံးပေးမယ်ဟုတ်ပြီနော်အဲ့တော့ရှေ့ချမ်း3ပိုင်းကိုညှက်ချမယ8ချမ်းကညှက်ချမယ်ဆိုရင်အပိုင်း1အပိုင်း2အပိုင်း3 8ချမ်း3မိုင်းရမယ်အဲ့တော့8ချမ်းနောက်ချမ်းရပြီဆိုရင်ရှင်တို့ကလက်ပတံလေးကိုဆက်သွားပေးမယ်လက်ကကြတော့လက်တူပတံပေါ့လက်တူကြတော့တို့ကလက်ရှည်ကို6လမလောက်အစာသွင်းထားမယ်အင်ကြီးကိုတဲ့ဂျိုင်းကို8လမအစာသွင်းပေးမယ်ဂျိုင်းဝါကို4စိတ်ပုံသေးအစာသွင်းမယ်ပြီးဂျိုင်းနဲ့ဂျိုင်းဝါနဲ့ကိုဆက်မယ်3ပုံပုံပေးမယ်0.2 20စိတ်ဝင်မယ်4စိတ်ထွက်မယ်20စိတ်ဝင်4စိတ်ထွက်ကိုပေကွေးနဲ့ဝိုက်ပေးမယ်လဝါကို6လမထားပေးထားမယ်လဝါနဲ့ဂျိုင်းဝါနဲ့ဆက်ပေးမယ်ပြီးရင်သူ့ရဲ့အပေါ်ကိုဘလောက်တက်မလဲဆိုတော့2လမတက်ပြီးတော့ဝိုက်ပေးထားမယ်လက်ကအပေါ်ကိုတူတက်ထားတဲ့ပုံစံမျိုးကားငယ်ပုံစံမျိုးနော်အဲ့တော့ဒီလက်ကိုညှစ်ချမယ်အဲ့ဒါကဒီတိုင်းထွက်ပါမယ်အခုဆက်ပြတဲ့အင်ဂျီပုံကဒီပုံစံလေးပါ